အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ page မှာဆိုလို့ရှိရင်ဒီလာမေးကြတာတွေအများစုတွေမှာ auto wish ဆက်ကိုရေးစင်မရှိဘဲနဲ့အသုံးပြုခြင်းတွေတမောင်းဖို့ရင်ရေးစင်တော့ရှိတယ်အရင်မမြင်နေဘူးပေါ့နော်ဒါမျိုးကိုအသုံးပြုခြင်းတွေဆိုပြီးမေးလာကြရည်ရှိတယ်အဲ့တော့ဒီလိုမျိုး auto wish ဆက်အသုံးပြုခြင်းတွေရေးစင်မရှိတဲ့သူတွေအတွက်အသုံးပြုနိုင်မယ့်နည်းလမ်းလေးကိုဒီဗီဒီယိုလေးမှာမျှဝေပေးသွားမှာပဲဖြစ်ပါတယ် auto wish ဆက်တွေဖြစ်တဲ့အတွက် wish ဆက်တွေက auto အကုန်လုံးကိုအလုပ်လုပ်ကောင်းမှာဖြစ်ပါတယ်ဒါကြောင့်မို့လို့ရေးဝင်တာရေးထုတ်တာအထဲမှာ short တာညှစ်တာအားလုံးကိုအပြီးစီးလုပ်ပြီးသွားတာပဲဖြစ်ပါတယ်အဲ့ဒီအတွက် auto wish ဆက်တွေမှာရေးပြားကောင်းကောင်းနဲ့ရေဝင်ဖို့လိုပါတယ်။ဒါကြောင့်မို့လို့စောစောတုန်းကအီကန်မရှိဘဲနဲ့တမမို့ရေစင်နေနေနဲ့အသုံးပြုနေတဲ့သူတွေအတွက်ဒါကအဆင်မပြေဖြစ်နေတာပေါ့နော်။အဲ့ဒီအတွက်အသုံးပြုမယ်ဆိုလို့ရှင်တော့ရေစင်ကိုထပ်မြင့်မလားဒါမှမဟုတ်ရင်အော်တိုပန့်ပေါ့နော်ပရက်ရှာပန့်လို့ခေါ်တဲ့အော်တိုပန့်ကိုခံမလား။အဒီနှစ်ခုပေါ့နော် choice လုပ်လို့ရပါတယ်။အဲ့တော့ရေစင်ထပ်မြင့်မယ်ဆိုလို့ရှင်တော့ပြဿနာမရှိဘူး။ဒီခါလေးမြင့်ပြီးတော့အသုံးပြုလိုက်လို့ရတယ်။ရေပရက်ရှာအားကောင်းပြီဆိုလို့ရှင်တော့အသုံးပြုလို့ရမှာဖြစ်တယ်။ဒါပေမဲ့အော်တိုပန့်နဲ့အသုံးပြုမယ်ဆိုလို့ရှင်တခုအကြံပေးချင်တာကတော့ဒီအသုံးပြုတဲ့ပရက်ရှာပန့်ကို quality ကောင်းကောင်းနဲ့အသုံးပြုဖို့ရွေးချယ်ဖို့အကြံပြုချင်ပါတယ်ရှင်။ဒါမှသာရေရှည်အသုံးပြုတဲ့အခါမှာစိတ်ညစ်ရပဲနဲ့အဆင်ပြေစွာအသုံးပြုနိုင်မှာဖြစ်ပါတယ်။အဲ့တော့ဒီ auto wish ဆက်တွေကိုအသုံးပြုဖို့အတွက်လိုအပ်တဲ့ရေပြားပမာဏကတော့ 40 psi ကနေပြီးတော့ 120 psi အတွင်းမှာရှိနေတယ်ဆိုလို့ရှင်တော့ wish ဆက်တွေကကောင်းကောင်းလည်ပတ်နိုင်တယ်။အသုံးပြုနိုင်ပြီပဲဖြစ်ပါတယ်။ကဲဒီတော့ wish ဆက်ကိုရေစင်မရှိလေ auto pan ကောင်းကောင်းလေးနဲ့ခံပြီးတော့အသုံးပြုမယ်ဆိုလို့ရှင်တော့အဆင်ပြေစွာနဲ့လူသက်သာစွာအသုံးပြုနိုင်မှာပဲဖြစ်ပါတယ်။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုခဲ့တဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင်။